ကျွန်တော်ဒီသားသမီးတွေကျွန်တော်တို့2020နဲ့2ခုနှစ်မှာကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုတလပိုင်းကနေလေးလပိုင်းမှာကြိုးကြိုးစားစားလုပ်နိုင်တဲ့လောက်လှုပ်ဆောင်ပါကိုလှုပ်လှုပ်တော့ကိုယ့်အတွက်အကျိုးပြည့်ထွန်းမှုတွေအောင်မြင်မှုကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာနိုင်တယ်အဲ့တော့ကိုယ့်အတွက်အကောင်းဆုံးချိန်ပြောပါဆိုတနစ်တာအတွက်ကတော့တလပိုင်းနဲ့လေးလပိုင်းမှာကျွန်တော်ဒီသားသမီးတွေအတွက်ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးအကောင်းဆုံးချိန်ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေမှာနည်းနည်းလေးအားရော့လာတတ်ပါတယ်။အဲ့တော့ကိုယ့်အတွက်တစ်လပိုင်းနဲ့၄လပိုင်းမှာစူးစမ်းမှုတွေဟာကျွန်တော်ဒီ၄လပိုင်းနဲ့၈လပိုင်းမှာလုပ်ငန်းနည်းနည်းလေးအဆင်မပြေဖြစ်တာကိုနည်းနည်းလေးခံပါနိုင်တယ်။ဒါကြောင့်မလို့ကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်ဘေးသားသမီးတွေဟာကျွန်တော်တို့ဒီတစ်လပိုင်းနဲ့၄လပိုင်းမှာလုပ်ငန်းကိစ္စကံကောင်းမှုအဆက်အသွယ်ကောင်းနေတဲ့ပတ်သက်ပြီးတွေ့ကြုံလာနိုင်တယ်။လေးလပိုင်းနဲ့၈လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေနည်းနည်းလေးအေးဆက်သွားနိုင်တဲ့အယောင်ွယ်တွေကျဆင်းသွားနိုင်တယ်နည်းနည်းလေးခရုစိုက်ပေးပါကိုယ့်ရဲ့စိတ်ကူးစိတ်ဓာတ်မှားရမှုတွေကိုယ့်ရဲ့လုံဆောင်ချက်မှားရမှုတွေကြောင့်လုပ်ငန်းကိစ္စတွေမှာခမခမဖြစ်ပေါ်သွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်လေးလပိုင်းနဲ့၈လပိုင်းတွေမှာအတက်နိုင်ဆုံးကျွန်တော်တို့ဒီ January သားသမီးတွေလုပ်ငန်းလုပ်တဲ့အချိန်မှာတည်တည်ချာချာစဉ်းစားပြီးတော့မှပဲလုပ်ငန်းကိုဆုံးဖြတ်ချက်ချပါစိတ်ငြိမ်ရင်စိတ်ညံလက်ညံပြုလုပ်တာမျိုးတွေကလေးလပိုင်းနဲ့၈လပိုင်းမှာတော့ January သားသမီးတွေအတွက်အမှန်တကယ်မကောင်းပါဘူးနော်အဲပြီးွားတဲ့ခါကျရင်ကျွန်တော်တို့ကျွန်တော်ဒီသားသမီးတွေကျွန်တော်ဒီ၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေမှာတော့စက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ချုပ်ရင်းမှုတွေစက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာတွေစက်ပစ္စည်းတွေနဲ့ပတ်သက်ပြီးပူပေတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။ဝန်ထမ်းအခက်ခဲဝန်ထမ်းတွေလုပ်ငန်းထွက်သွားပြီးတော့အဲ့ဒီဝန်ထမ်းတွေရောအစားထိုးဖို့အတွက်ဝန်ထမ်းအခက်ခဲတွေတွေ့ကြုံလာမှာတော့၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာဖြစ်ပါတယ်။ဒါကြောင့်စက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့အားနည်းမှုတွေဝန်ထမ်းအားနည်းမှုတွေ၁၂လပိုင်းမှာတွေ့ကြုံလာမယ်။ဒါတွေကိုကြိုတင်ပြင်ဆင်ထားဖို့တော်တော်လိုအပ်ပါလိမ့်မယ်။ကျွန်တော်တို့သားသမီးတွေကျွန်တော်တို့ငွေကြေးကိစ္စတွေပတ်သက်တဲ့အပိုင်းမှာတော့ဝင်ငွေထွက်ငွေတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့နည်းနည်းလေးဝင်ငွေတက်စားလို့ရှိရင်ထွက်ငွေတွေများနေတတ်တဲ့ခရူးဆိုင်ပါနောက်တစ်ခါမနိုင်ဝင်မထမ်းပါနဲ့ကိုယ်အနေနဲ့လုံနိုင်တဲ့အတိုင်းဒါကိုယ်အနေနဲ့ဖြုံးနိုင်တဲ့အတိုင်းဒါသုံးနိုင်တဲ့အတိုင်းဒါကိုပဲသုံးပါကိုယ့်ရဲ့အသုံးပြုများမှုကြောင့်ဒီ2022မှာအကျွေးမြည်များတော့တတ်ပါတယ်အကျွေးတင်တာကျွန်တော်တို့သားသမီးတွေဒီနေ့မှာအကျွေးတင်ဖို့အတွက်လွယ်ကူပါတယ်ဒါကြောင့်မလို့ငွေဝအတက်နိုင်ဆုံးကျွန်တော်စီစစ်သုံးဆွဲဖို့အတွက်လိုအပ်တယ်။ဝင်ငွေထက်ဆိုင်ထွက်ငွေအမတန်များနေတဲ့အကျွေးမြည်တွေတင်တဲ့ဂရုစိုက်ပါ။ဟိုစင်ပိန်စိတ်လောက်ရှိတဲ့စိတ်ပိန်ပြည့်စိတ်လောက်ရှိတဲ့ဆိုလို့ပေါ့နော်။သူ့အိုးနဲ့သူ့ဆန်တော့နည်းနည်းလေးငွေကြီးအနည်းနဲ့များတော့ချက်သေးတာယူပဲဂရုစိုက်ပါ။အဲ့တော့ဘယ်အချိန်မှာငွေကြီးကန်ကောင်းမလဲပြောမယ်ဆိုလို့ရှိရင်ကျွန်တော်၈လပိုင်းနဲ့၁၂လပိုင်းပါမှာငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးနည်းနည်းလေးပြန်ကန်ကောင်းလာနိုင်တယ်။ဒါကြောင့်မလို့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကတော့ဒီတလပိုင်းနဲ့၈လပိုင်းကြားထဲမှာငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ဂရုစိုက်ပါ။အကျွေးတင်တတ်တယ်နော်ပြီးတော့ပစ္စည်းပြောက်တာတွေနော်အဲပစ္စည်းဆုံးရှုံးတာတွေတခိုးခိုးတာတွေအဲဒီလိုမျိုးတွေတွေ့ကြုံလာတတ်တယ်ကျွန်တော်မိသားစုကြီးတလပိုင်းနဲ့ရှစ်လပိုင်းကြားထဲမှာနော်အဲနည်းနည်းလေးခရူးဆိုင်ပါငွေကြေးကိစ္စတွေလည်းကျွန်မရေးကိစ္စတွေလည်းပတ်သက်လာရင်တော့ကျွန်တော်မိသားစုကြီးကံကောင်းနေလို့ပဲပြောရပါလိမ့်မယ်ကျမတွေအဲကျွန်မရေးအားနေနေလို့ဒီကျွန်မရေးနေထိုင်မကောင်းဖြစ်နေတဲ့လူတွေပြန်လည်ပြီးတော့တတ်တာပြတ်ပေးလာနိုင်တယ်အပြီးဝရခါကျကျမရေကုသဖို့အတွက်ခက်ခဲနေတဲ့လူတွေယောဂရှာဖွေရခက်နေတဲ့လူတွေကဒီလာမနှစ်ပိုင်းခြားနေမှာကိုယ့်ရဲ့ယောဂအနေနဲ့ပတ်သက်ပြီးတော့အနာနဲ့ဆေးတွေ့ပြီးတော့ပျောက်ကင်းသွားနိုင်တဲ့အခြေအနေအပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးခြင်းနဲ့တို့တော့ကျွန်တော်တို့ဒီ7လပိုင်း7လပိုင်း9လပိုင်း10လပိုင်း12လပိုင်းမှာတော့ခေါင်းဥကောင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးခေါင်းမူးခေါင်းမော်တာနဲ့ပတ်သက်ပြီးတော့အနေချင်းတွေ့ကြုံလာတတ်တယ်ဒါတော့အနေချင်းပေါ့နော်အဲ့တော့ကျွန်တော်မင်းသားသမီးတွေတွေ့ကြုံလာမယ့်ကျွန်တော်ရဲ့တနေ့တာတနေ့တာတော့ဖြစ်တယ်တနေ့စာအခြေအကိစ္စတွေနဲ့ပတ်သက်ပြီးဟောကြားပေးခြင်းပါတယ်ကျွန်တော်ဝိသသမီးရဲ့အခြေအကိစ္စကံကောင်းခြင်းနေရရှိမဲ့နှစ်ပိုင်းခြားဖြစ်ပါတယ်စံပွင့်နေတတ်ပါတယ်နော်အဲ့စံပွင့်မင်းအဲ့ဒီစံပွင့်မှုပဲဒီ2022မှာကိုချစ်သူနဲ့ကိုနဲ့ကြားထဲမှာပြတ်တာဖြစ်လာနိုင်တယ်ရီစာဟောင်းနဲ့အဆင်မပြေဖြစ်နေတဲ့လူတွေ2022မှာပြန်လည်ပြီးတော့အဆင်ပြေလာနိုင်တယ်အဲ့ဒီရီစာဟောင်းကြောင့်ပဲ2022မှာအခြေအကိစ္စမှာပြဿနာတွေဖြစ်ပေါ်လာနိုင်တယ်အခြေအကိစ္စမှာတော့ကျွန်တော်တို့2022မှာကံကောင်းတယ်လို့ပြောရင်ပဲအထူးကူယူဆရမယ့်အချက်လေးတွေကျွန်တော်ပြောချင်တယ်။မလိုလားအပ်ပဲနဲ့ကျွန်တော်တို့အပေါ်လိုလှုပ်ဆောင်တာတွေအပေါ်မူပြောဆိုတာတွေဂယူဆိုင်ပါနော်။ပြီးွားတဲ့ခါကျရင်ကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့အကြောင်းတွေကိုအတက်နိုင်ဆုံးလို့ခေါ်မယ် silent ထားပါ။ပေါ်ပေါ်တင်တင်ကြီးနေမလုပ်ပါနဲ့နော်။အဲ့ရဲ့ပေါ်တင်မှုကိုယ့်ရဲ့ဒီကြောက်ဝါခြင်းတဲ့စိတ်တွေဟာကိုယ့်ရဲ့ချစ်ရင်းမှာပြဿနာလာရှာနေလို့ဖြစ်တတ်တယ်နော်။အဲ့တော့ကြောက်ဝါခြင်းတဲ့စိတ်လေးတွေနည်းနည်းလျှော့ပါလူရတဲ့ပုံပို့ပြီးတော့တိတ်ပြီးတော့မလုံဆောင်ပါနဲ့အလုံးနဲ့အချစ်ကိုမျှတစွာအချိန်ပေးပါဒါဆိုလို့ရှိရင်ကျွန်တော်မိသားသမီးကြီးခြေကိစ္စမှာပြန်ကောင်းခြင်းညရရှိနိုင်ပါတယ်
ိန်တော်ကြီးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်မိသားသမီးတွေလာမဲ့2022မှာအိန်တော်ကြီးနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းတွေရရှိလာတတ်တယ်အလောက်ကကိစ္စတွေနဲ့ပတ်သက်ပြီးတော့လူမှုရေးကိစ္စတွေနဲ့ပတ်သက်ပြီးတမင်ထူးခြားပြီးတော့အားကောင်းမှုတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။အခွေလန်းကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်။ကိုယ့်ရဲ့မိဘဘက်ကနေစဉ်အကူအညီထောက်ပံ့ကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။သားသမီးရတနာဖြစ်ထွန်းတာမျိုးတွေနဲ့ပတ်သက်ပြီးတော့ဒီလာမဲ့2022မှာကျွန်တော်ရိသားသမီးတွေတွေ့ကြုံလာတတ်ပါတယ်။အဲ့တော့အထူးကယူဆရမယ်အဲကျွန်တော်လပိုင်းချောက်ပြောမယ်ဆိုရင်တော့၈လပိုင်းနဲ့၁၂လပိုင်းချောက်မှာအမှုခင်တရားတော်အနေနဲ့ရင်ဆိုင်ရတတ်ပါတယ်။နည်းနည်းလေးခယူဆပြပါနော်။ကျွန်တော်မိသားသမီးတွေအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းတယ်တို့တော့၈လပိုင်းနဲ့၁၂လပိုင်းချောက်မှာအမှုတော်ဖြစ်တယ်။အမှုခင်တရားတော်အနေနဲ့ပတ်သက်ပြီးတော့ရင်ဆိုင်ရတတ်တယ်။ဒါလေးကိုတော့ခယူဆဖို့တော်တော်လိုအပ်ပါလိမ့်မယ်။ကျွန်တော်မိသားစုဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်လာမယ့်2022မှာလစာတိုးတာမျိုးတွေယာရုတိုးတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတယ်။အလုံးလက်မဲ့ဖြစ်နေတဲ့ကျွန်တော်မိသားစုတွေအကုန်လုံးဒီပါလာမယ့်2022မှာအလုတ်ကန်ကိစ္စတွေရရှိလာနိုင်တယ်။ဒါကြောင့်မို့အလုတ်တစ်အကင်တစ်ရှာဖွေဖို့အတွက်စူးစမ်းနေတဲ့ကျွန်တော်မိသားစုတွေအတွက်အမတန်ကောင်းမွန်နေတဲ့နှစ်ပိုင်းခြားဖြစ်ပါတယ်။လုံငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့ဝန်ထမ်းရေးရာကိစ္စရည်နဲ့ပတ်သက်ပြီးတော့ကံကောင်းခြင်းနဲ့ဆိုရင်ဘာသာတရားလေးနဲ့နှိုင်းရှင်ပြီးတော့လှုပ်ဆောင်မယ်ဆိုအမှန်တန်တင့်တော်ပါတယ်เนาะအဲ့တော့တရားတိုင်မဲ့ပရိစိတ်မဲ့ဘာသာတရားလေးအမြတ်တန်းလေးတွေဝင်မယ်ကုတုလေးတွေပြုလုပ်မယ်ဆိုအလောက်တိုင်မှာပုံမှုပြီးတော့ပြည့်ပြည့်စုံပါတယ်ယာဓုမြန်မြန်တွုံးမယ်လဆမြန်မြန်တက်မယ်လုပ်ငန်းမြန်မြန်ဆန်ဆန်ရရှိတတ်တယ်ဒါကြောင့်မို့အလောက်တိုင်ကိစ္စရည်နဲ့ပတ်သက်ပြီးနိုင်ငံသားအဖြစ်တည်တွဲပဲဖြစ်ခက်ခဲနေတဲ့လူတွေကျွန်တော်အနေနဲ့အကောင်ဆုံးရည်ရပေးချင်တာတော့ခမားတို့ဘုရားတရားတာများများအားထုတ်ပါတရားတိုင်မှာပရိစိတ်ပါအလူတန်းတော့ပါကျွန်တော်မိသားမိဒီကိုတော့အလောက်ကိုင်ကိစ္စရည်နဲ့ပတ်သက်ပြီးခက်ခဲတဲ့အရာတွေတော့ပျက်နေပြီးတော့အဆင်ပြေသွားနိုင်တယ်အထက်လူကြီးတွေနဲ့ကျွန်တော်တို့ပြောဆိုဆက်ဆံတဲ့အခါမှာလိန်မာလိန်မာပါနတ်ဆိုတာပြောဆိုပါအထက်လူကြီးတွေရဲ့အမိန့်ကိုတိတိကျနာခံပါပြီးတော့အထက်လူကြီးတွေရဲ့ဆုံးမဩဝါဒပေးမှုတွေနာခံဖို့အတွက်တော့လိုအပ်ပါလိမ့်မယ်အဲ့တော့ကျွန်တော်ရေးရေးပြောရပါတယ်ကျွန်တော်မိသားမိဒီကံကောင်းပါလေ။နောက်ဝန်ထမ်းတွေအနေနဲ့ဒီ2022မှာ2021မှာဘလောက်ပဲစိုးခဲ့စိုးခဲ့2022မှာဝန်ထမ်းရေးရာကိစ္စအလုပ်သမားရေးရာကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းမယ်လို့ကျွန်တော်ဟောပြလိုက်ပါတယ်။အဲ့တော့ကျွန်တော်တို့တွေ့ကြုံလာမယ်2022ကျွန်တော်မိသားသမီးတွေအတွက်ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုရင်ပန်းစီရောင်လေးတွေအားကောင်းနေတတ်တယ်မိကိုးရောင်လေးတွေအားကောင်းနေတတ်တယ်အညိုရောင်အညိုဖုတ်ရောင်ပေါ့နော်အညိုပုတ်ရောင်အနက်ရောင်ဘက်ကိုတန်းတယ်နော်အညိုပုတ်ရောင်လေးတွေအားကောင်းနေတတ်တယ်ကံကောင်းနေတဲ့ကဏ္ဍအားဖြင့်ပြောမယ်ဆိုရင်နံပါတ်5နံပါတ်3နံပါတ်8ကဏ္ဍနေအားကောင်းနေကိုယ့်တက်တနစ်တာအတွက်ကံကောင်းခြင်းတွေရရှိတယ်ဆိုရင်တော့ဘာသာရေးအသုံးဆောင်ပစ္စည်းတွေစာအုပ်စာပေတွေများများလှူဒန်းပေးရမှာဖြစ်ပါတယ်ဟုတ်ပါပါဗျာစာရေးတံမဲထဲတာမျိုးတွေပိဋကတ်သုံးပုံလူတာမျိုးတွေပဋ္ဌာန်းစာအုပ်လူတာမျိုးတွေเนาะပြီးွားတဲ့ခါကျဘာသာရေးသုံးဆောင်ဥပမာပတိတို့เนาะဒီလိုမျိုးလူတန်းပေးတာမျိုးတွေကကိုယ့်အတွက်ကံထောက်ပံ့ကောင်းနေရရှိစေတယ်ဒါကြောင့်မို့လို့ចောင်းသူចောင်းသားတွေကိုလည်းစာအုပ်လူလို့ရတယ်ဖော်ကြီးတွေကိုလည်းကျွန်တော်တို့ဒီစာအုပ်လူလို့ရတယ်တခြားတော့မတက်နိုင်တဲ့လူတွေကိုပတိဝယ်ပေးတာမျိုးတွေဖျားစာအုပ်ဝယ်ပေးတာမျိုးတွေเนาะအဲမေတ္တာစာအုပ်လူစာပြေပေါ့ဗျာဘာသာရေးသုံးဆောင်နဲ့ပတ်သက်တဲ့ပစ္စည်းတွေလူပေါ့နောက်ဆုံးဘယ်သူမှလူစရာမရှိဘူးဆိုရင်တော့ပတိတွေကိုစိတ်ကြီးပါသွားချိန်ထားလိုက်เนาะအဲ့တော့ဘာသာရေးသုံးဆောင်ပစ္စည်းတွေစာရေးကိရိယာတွေပညာရေးနဲ့ပတ်သက်တဲ့စာအုပ်တွေလှူဒန်းမယ်ဆိုကိုယ့်အတွက်အမှန်တကယ်ကောင်းမွန်နေပါလေလို့လှူဒန်းရင်တင့်တော်မဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်